ထရရှာလေးရဒါငငယ်လေးတွေကလည်းငငယ်ငယ်ရုပ်ကလေးတွေကလည်းသူချစ်စရာလေးကြီးလာရင်ဒါလှလာမဲ့ကလေးဆိုတာဟိုသိတယ်လေနော်ဆိုတော့တဖြည်းဖြည်းနဲ့တော့ဒါအသက်ကလေးရလာလို့ရှိရင်သူဒီချက်ပို့ပြီးတော့လှလာမယ်မာဒီယာပဲဒါထရရှာလေးရဝါသနာပါမှုပေါ်မှာမူတည်ပြီးတော့သူလမ်းကြောင်းလုပ်ပြီးသွားမယ်အဲသူပံ့ပိုးပြီးသွားမယ်လို့ဆိုပြီးတော့ထင်တယ်ပေါ့နော်ဆိုပြီးတော့အတော်ဖြစ်တဲ့အတွက်ကြောင့်မို့လို့တကယ်လို့သူတိဥ္စာလုပ်ချင်တယ်ဆိုလို့ရှိရင်လည်းကိုနိုင်တဲ့လောက်ပေါ့နော်ကိုနိုင်တဲ့လောက်ကိုထရရှာပေါ်မှာဒါဘာလီလုပ်ပြီးနိုင်မလဲပေါ့နော်အဲ့လိုလေးဆိုပြီးတော့ပံ့ပိုးပြီးမှာပါဒီနေ့ကတော့ဆိုပြီးတော့ဒီမျက်နှာဖုံးဆိုတဲ့ဇလန်းတွဲပေါ့နော်ဆိုပြီးတော့ရိုက်ဖြစ်နေပါရှင့်အခုဒီဆိုင်လေးမှာပေါ့ဆိုပြီးတော့ဒါကတော့ဒီဇဝင်ခန်းအခန်းလေးဆိုပြီးတော့ရိုက်နေရပါဟုတ်ရိုက်တာကတော့လေဆိုပြီးတော့ဂျားမကြတယ်ဆိုပြီးတော့ဟိုတခြားအလုပ်ကလေးတွေခီးထွက်တာလေးနေဆိုတော့ရိုက်လိုက်ပြီးတော့ဆိုပြီးတော့အားလုံးပေါ့နော်ဇလန်းတွဲဆိုတော့အကုန်လုံးရက်ရမယ့်ရက်ကိုပြန်ပြီးတော့ညှိပြီးတော့ဒါဆိုပြီးတော့ပြန်ပြီးဝင်နေရပေါ့နော်တိတ်တော့မကြတော့ဘူးရှင့်ဟုတ်မနစင်းတော့ကြံသေးရဲ့ဆိုတော့ဆွပြည့်ထင်တယ်ဒီကားကတရက်စာလောက်ပဲရိုက်ဖို့အတွက်ကြံမာတော့တယ်ရှင့်ဆွပြည့်တို့ဒီနှစ်ထဲမှာတော့ပြဖြစ်မှာပေါ့နော်ဒီနှစ်ထဲဆွပြည့်ထင်တယ်ခုနှစ်လပိုင်းလောက်ဖြစ်မလာတော့မသိဘူးဆွပြည့်အတိအကျကြီးတော့မပြောတတ်သေးဘူးဟုတ်တယ်ထင်နေရပြီဘာလို့ဆိုတော့လေအခုကြီးလိုက်လို့ရှိရင်ကလေးလေးတွေကလေကြီးလာရမ်းမြန်တယ်ပြီးတော့အတက်မြန်တယ်ပြီးတော့သူဆိုလို့ရှိရင်မာဒီယာလည်းဟိုကောင်းကောင်းထရရှာကိုကောင်းကောင်းလေးပေါ့နော်မာဒီရောပြီးတော့ကုတီဟာရောကနှစ်ဦးစလုံးကဆိုပြီးအမြင်တော့ထရရှာအပေါ်မှာကောင်းကောင်းလေးသူတို့ဘယ်လိုပြောမလဲစောက်ရှောက်တယ်ပြီးတော့ train ပေးရလို့ဆိုပြီးထင်တယ်ပေါ့နော်ဆိုတော့ထရရှာလေးကလည်းဒါမိဘရဲ့အုပ်ထိန်မှုအောက်မှာဒါကောင်းကောင်းကြီးပြင်းလာရလို့ထင်ပါတယ်ပြီးတော့အခုဆိုလို့ရှိရင်သူကပန်းကျဲလေးကြီးလည်းလုံနေပြီပြီးတော့အခုအရွယ်လေးနဲ့သူကဒါမိဘကိုလှုပ်ကျွေးနေတယ်ပေါ့နော်ဆိုတော့ဒါအရန်ကိုမှကောင်းပါတယ်ရှင့်ဟုတ်သူကလေအဲ့လိုမျိုးပေါ့နော်ချွဲတတ်တာပေါ့နော်သူကချွဲတတ်တယ်အတော်ရီဆိုလည်းသူချွဲတယ်အဲ့လိုမက်ဆန်ဂျာကနေပြီးတော့သူကအတန်ဖိုင်ပို့ပို့ပြီးတော့ချွဲတာသူကတော့ဟိုပေါ့မာဒီရနေပြီးတော့သူအကောင့်နဲ့ပေါ့နော်မာတီအကောင့်နဲ့ပေါ့အဲ့လိုမျိုးအတော်တူလှန့်လန့်ချွဲတဲ့ဘယ်လိုဟာမျိုးလေးအများဆုံးချွဲတာလဲဆိုတော့အဲ့လိုမျိုးပေါ့ဆိုပြောကြတီတီစင်လို့ခေါ်တာ哦တီတီစင်ကိုချစ်တယ်ပေါ့အဲ့လိုမျိုးလေးချွဲတယ်ပေါ့ဟုတ်အဲ့လိုမဟုတ်ပါဘူးဟိုဒါကတော့ဟိုထရရှာလေးကဒါငယ်လေးတည်းကလည်းငယ်ရုပ်ကလေးတည်းကလည်းသူချစ်စရာလေးကြီးလာရင်ဒါလှလာမဲ့ကလေးဆိုတာဟိုသိတယ်လေနော်ဆိုတော့တဖြည်းဖြည်းနဲ့တော့ဒါအသက်ကလေးရလာလို့ရှိရင်သူဒီချက်ပို့ပြီးတော့လှလာမယ်ဒီချက်ပို့ပြီးတော့ဒါသူ့အရွယ်လေးထားပါတော့ဒါအခုသူကလေးလေးပဲရှိပါသေးတယ်မိကောင်ပေါ့ရွယ်လေးကြလို့ရှိရင်အလှလေးစုံလာမှာပေါ့နော်တဖြည်းဖြည်းနဲ့အခုထက်ပို့ပြီးတော့ဒါချောလာမှာပေါ့ဟုတ်လိုက်ထည့်ရတော့မယ်နော်စိတ်မချရဖြစ်ရတော့မယ်ဟုတ်ဆိုဖီးယားလည်းအလုံရှုပ်တယ်ဆိုဖီးယားလည်းအလုံရှုပ်တယ်ပြီးတော့ဆိုဖီးယားအဲ့လိုခရီးရလည်းထွက်ရတော့အခုဒီခဏဒီတရနေ့ရဆိုရင်တော့မှဆိုဖီးခရီးထွက်တော့မှဆိုတော့ now treasure ကလည်းအလုံရှုပ်တယ် treasure ကလည်းအလုံရှုပ်တယ်သူကလည်းကြော်ညာလေးရိုက်တယ်ဟလာ blog လေးရိုက်တယ်သူတို့ family blog လေးလည်းရိုက်တယ်ဆိုတော့အလုံရှုပ်တော့အဲ့လိုအားတဲ့အချိန်လေးဆိုတော့တွေ့ဖြစ်တယ်ပေါ့နော်အလုံရှုပ်နေတဲ့အချိန်ဆိုလို့ရှိရင်တော့မနေ့ချင်းနေရတာဟုတ်အားတဲ့အချိန်ပေါ့နော်ဆိုပြည့်လည်းအားတဲ့အချိန်ပြီးတော့မာဒီတို့လည်းအားတဲ့အချိန်ပေါ့နော်အဲ့လိုမျိုးအားတဲ့အချိန်ဆိုလို့ရှိရင်တော့တွေ့ဖြစ်ပါတယ်ဟုတ်ပုံမှန်မရှိဘူးပေါ့ပုံမှန်မရှိဘူးဆိုတာတခါလေကျရင်မတွေ့ဖြစ်လိုက်တဲ့လားရည်လည်းရှိရဲအဲ့လိုမျိုးလေးတွေလည်းရှိရဲဆိုတော့လေဟုတ်ရှိရဲအဲ့လိုမျိုးအရင်သူ့ရောကိုယ်ရောအလုံးရှုပ်လို့ရှိရဲအဲ့လိုမျိုးတွေပေါ့နော်ဟိုမတွေ့ဖြစ်တာမျိုးလည်းရှိရဲဟုတ်ဘယ်လိုမျိုးလေးပြောကြတယ်ဆိုပြည့်အမြင်တော့သူဒီအနုပညာဗီဇတော့ပါမယ်လို့တော့ဆိုပြည့်ထင်တယ်ပေါ့နော်ဒါပေမဲ့ဟိုသူတကယ်ပေါ့နော်အခုချိန်ကခလေးဆိုတော့ပြောရမှာတော့အရန်တော့ငယ်သေးရပေါ့နော်ဒါပေမဲ့ဆိုပြည့်တို့ကဒါပြောမယ်ဆိုအတော်ပါဆိုပြည့်တို့ကအတော်ဝင်းခွဲပေါ့နော်အဓိကကလက်ရှိမှာလေဒါအနုပညာလောကမှာရှိနေတဲ့ဒါမာတီရှိနေလေဒါက treasure ရဲ့အမေဖြစ်တဲ့တဲ့ကြောင့်မို့လို့အမေကတော့ပို့ပြီးတော့နားလည်မှာပေါ့ကိုယ့်ရဲ့သမီးကဘယ်လိုပုံစံမျိုးလေးဝါသနာပါတယ်ဘာဖြစ်ချင်တာဆိုတာလေးကိုတော့ဒါမိခင်တယောက်အနေနဲ့ကတော့မာတီကပို့ပြီးတော့နားလည်မှာပါနားလည်မှာပါဆိုတော့ဆိုပြည့်ထင်ပါတယ်မာတီကပဲဒါ treasure လေးရဲ့ဝါသနာပါမှုပေါ်မှာမူတည်ပြီးတော့သူလမ်းကြောင်းလုပ်ပြီးသွားမယ်သူပံ့ပိုးပေးသွားမယ်လို့ဆိုပြီးတော့ထင်တယ်ပေါ့နော်ဆိုပြီးတော့အတော်ဖြစ်တဲ့အတွက်ကြောင့်မို့လို့တကယ်လို့သူတိဥ္စာလုပ်ချင်တယ်ဆိုလို့ရှိရင်လည်းကိုနိုင်တဲ့လောက်ပေါ့နော်ကိုနိုင်တဲ့လောက်ကိုထရရှာပေါ်မှာဒါ
ဘာလေးလုပ်ပေးနိုင်မလဲပေါ့နော်အဲ့လိုလေးဆိုပြီးတော့ပတ်ပိုးပေးမှာပါအကြီးကတော့ကလေးရဲ့စိတ်ပေါ့နော်အဲကလေးကဘာဖြစ်ချင်လဲအဲကိုရီးယားတော့ဥပညာမျိုးရိုးဖြစ်တဲ့အတွက်ကြောင့်မို့လို့ဥပညာဒါဝန္ဒနာပါရင်တော့ဒါဝန်တာတာပေါ့နော်ဝန်တာတာပေါ့ဘာပြောကိုရဲ့နောက်ထပ် next generation ကိုတော့ဒါကမျောလင့်တာပေါ့ဟာအဲ့လိုတော့တအားကြီးတော့ပြောဖြစ်တာမျိုးတော့မရှိဘူးဟိုမာတီးယားလည်းဒါကဟိုသူ့ရဲ့သဘောဆန္ဒလုံးမမဟုတ်ဘူးလို့တော့ဆိုပြီးချင်တယ်ဘာလို့လဲဆိုတော့ဆိုပြီးကုနာပြောသလိုပဲလေအရာရာကကိုကလေးပုံမှာပဲမူတည်အောင်ဟိုထရက်ရှာလေးကဘာဝါဒနာပါလဲဆိုတော့အပေါ်မှာတော့မာတီရောကိုတီဟာရောကဒါသူတို့မိဘတယောက်အနေနဲ့လမ်းချောင်းပေးသွားမယ်လို့တော့ဆိုပြီးတော့ဒါတော့ယုံကြည်ရပေါ့နော်အဆိုပြီးတော့အနေနဲ့လည်းဘာလို့ပါလို့တော့ပရက်ရှာလူမျိုးအဲ့လိုမျိုးကြီးတော့တိုက်တွန်းအဲ့လိုမျိုးကြီးပေါ့နော်ပြောဖြစ်တာမျိုးတိုက်တွန်းဖြစ်တာမျိုးတော့မရှိဘူးကလေးရဲ့ဝါဒနာအပေါ်မှာမူတည်ပါတယ်ရှင့်ဟုတ်